ဒီကထမအဝယ်သင့်ဆုံးဖုန်းလို့ပြောလို့ရတဲ့ဖုန်းတစ်လုံးဒါမှမဟုတ် Redmi K60 Ultra အားလုံးပဲမင်္ဂလာပေါင်းနဲ့ပြန်ဆောင်ကြပါစေ User Review Tech Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်ဖုန်းတုံးကို review လုပ်ပေးမှာပေါ့နော်ဆိုတော့ဒီဖုန်းကိုကျွန်တော်လည်းနေ့လေးနောက်ကျပြီးမှလုပ်ပေးရတဲ့အကြောင်းရင်းကတော့နည်းနည်းလေးရှိရဗျာအဲ့ဒါလေးကိုနည်းနည်းလေးစပြီးတော့ရှင်းပြမယ်ပေါ့နော်အဲ့ဆိုတော့စပြောရမယ်ဆိုလို့ရှိရင်တော့ပထမဆုံးအချက်ကတော့ review နဲ့မရတာပေါ့နော်ဆိုတော့ review နဲ့မရတာပထမအချက်ဒုတိယအချက်အနေနဲ့ဆိုလို့ရှိရင်တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့အရန်ဈေးကွက်ထဲမှာအရန် hike ပြီးတော့ဈေးတွေအရန်များနေတဲ့အချိန်မှာဒီကောင်ကိုဝယ်လိုက်လို့ရှိရင်ဝယ်မှာရောင်းမှာဖြစ်မှာဆိုလို့ကျွန်တော်နေ့လေးစောင့်ပြီးတော့မှလုပ်ပေးတဲ့ review video လို့ပြောလို့ရှိရင်တော့ပို့ပြီးတော့မှန်းလိုက်မှာပေါ့နော်။ဒါဆိုတော့ဒီနေ့ကျွန်တော်က review နဲ့ support လုပ်ပေးထားတာကတော့ဒါ pro second ဖြစ်ပါတယ်။ဆိုတော့ pro second ကိုလည်းကျွန်တော် review နဲ့ကိုညီထောက်ပံ့ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဆိုတော့ကျွန်တော်တို့ video လေးကိုကျွန်တော်တို့အခုပဲစလိုက်မယ်။ဒီဖုန်းကဈေးကွက်ထဲမှာအရန် hike လိုမျိုးအခုနည်းနည်းလေး hike တာတွေရော့ပြီးတော့ငြိမ်သွားတဲ့အချိန်မှာဝယ်မယ်ဆိုလို့ရှိရင်ရောဝယ်လို့တင့်တော်တဲ့ကောင်းတဲ့ဖုန်းလုံးဖြစ်နေသေးလားဆိုတော့မေးခွန်းလေးနဲ့ပဲကျွန်တော်စပြီးတော့ဖြေပေးမှာပေါ့နော်ကောင်းပါသေးတယ်ဒီချိန်ထိဒီဖုန်းကဘာမှအပြစ်ပြောစရာမရှိဘူးဝယ်လို့ကောင်းနေသေးတယ်အဆင်ပြေနေသေးတယ်လို့ပြောလို့ရတယ်ပေါ့နော်စပြောရမယ်ဆိုလို့ရှိရင်တော့ဒီဖုန်းရဲ့ build quality နဲ့ပဲကျွန်တော်စပြီးတော့ပြောရမှာပေါ့နော်ဆိုတော့ဒီဖုန်းကအခုကျွန်တော်လက်ထဲမှာကင်ထားတဲ့အမဲရောင်လေးပေါ့နော်big quality ကိုပြောမယ်ဆိုလို့ရှင်တော့ဘာဆိုဘာမှအပြစ်ပြောကြမရှိတော့အောင်ကိုသူ့ရဲ့ big quality ကကျန်းထားနေတာကိုကျွန်တော်တို့တွေ့ရတယ်။အနောက်ဘက်မှာလည်း glass တွေပဲတုံးထားပြီးရယ်ဘေးကလည်းဒီ metal frame နေနေပေါ့နော်။ဆိုတော့ကန်ရတာလက်ထဲမှာတော်တော်လေးကိုကြည်ကြည်လင်းနဲ့စီးစီးပါမှန်ရှိတယ်လို့ခံစားရတယ်။ပြီးတော့သူဘေးဘက်လေးကိုကျွန်တော်တို့6000လေးလောက်ထားပြီးရယ်ပေါ့နော်။ဆိုတော့အပေါ်ကလည်း6000လေးအောက်ကလည်း6000ဘေးထက်မှဘေးတစ်ဖက်တစ်ချက်ကလည်း6000လေးလောက်ထားပြီးတာဖြစ်တဲ့အတွက်လက်ထဲမှာကန်ရတာ comfortable တော်လေးကိုဖြစ်တယ်လို့ grip လည်းတော်တော်လေးကိုမြဲတယ်လို့ခံစားရတယ်။ဒါပေမဲ့အဲ့ဒါဒီမျိုးဖုန်းကိုကင်ထားတဲ့အချိန်မှာပဲဒီမျိုးစပွဲကုန်မဟုတ်သွားပြီးတော့တင်လိုက်တဲ့အချိန်ဆိုတာနဲ့စပြီးတော့သူ့ရဲ့အနောက်ဘက်ကဘက်ကဘွားကတော်တော်လေးကို slippery ဖြစ်တာကိုတွေ့ရတယ်။ဆိုတော့ cover တက်ကင်မှအဆင်ပြေလိမ့်မယ်။ cover မတက်ဘူးဆိုလို့ရှိရင်တော့ဒီဖုန်းကအလွယ်တကူနဲ့ရှော့ကျနိုင်တယ်ပြုတ်ကျနိုင်တယ်ဆိုတဲ့အနေအထားတစ်ခုမှရှိတယ်။ပေါင်မော်ဒီပိုင်းမှာတင်ထားမယ်ဆိုလို့ရှိရင်ပို့ပြီးတော့မှပြုတ်ကျနိုင်ချေများသေးတယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီ review နဲ့စယူလာကလေးကကျွန်တော်ဒီကောင်လေးကိုလည်း cover လေးတက်ပြီးတော့ပဲ review လုပ်ဖြစ်တာများတယ်။ပလင်းကြီးကင်ထားရတာအရန်ကို worry များတယ်ပေါ့နော်။ဟိုမကြငင်ချင်းလွှမ်းမှာပဲပြုတ်ကျသွားမယ်လို့ခံစားနေရတယ်ဆိုတော့ခံစားချက်လေးရတဲ့အတွက်ကျွန်တော်က cover လေးတက်ပြီးတော့ review လေးကိုကျွန်တော်တေချာလေးလုပ်ပေးထားရတယ်ပေါ့နော်။ဆိုတော့ကျွန်တော်ကတော့ဒီပလင်းကင်တာထက်စားလို့ရှိရင်ကျွန်တော်ရဲ့ experience က cover တက်ပြီးတော့သုံးတာများတဲ့အတွက် cover တက်ပြီးကင်ရဲ့ experience ကပိုပြီးတော့များလိမ့်မှာပေါ့နော်။ဆိုတော့လို့ဆိုလို့ရင်ပြန်သွားရမယ်ဆိုလို့ရှိရင်တော့သူ့ရဲ့ back cover design တော်လေးကိုလှတယ်။အာပြီးတော့အနောက်ဘက်မှာဆိုလို့ရှိရင်လည်းသူများတွေကပြောတာပေါ့နော်။ဒီ K60 ရဲ့အငွေတက်တွေပါနေသေးတယ်ဘာညာဆိုရင်ကျွန်တော်ကတော့သူ့ရဲ့လုပ်ကိုတော်တော်လေးကိုသဘောကျတယ်။ဘာလို့လဲဆိုတော့ကင်မရာသွားထားပြီးတဲ့ပုံစံရယ်ပြီးလို့ရှိရင်နောက်ဘက်ကဘက်ကဘာဒီဇိုင်းလေးရယ်အောက်မှာ Redmi logo လေးဖြစ်နေတာလေးရယ်ဒါလေးကတော်တော်လေးကိုကြည့်ရတာမျက်စိပရာသာဖြစ်တယ်လို့ပြောလို့ရတယ်။အခုနောက်ပိုင်းဒီ Xiaomi ကသူတို့သွားတဲ့ Trimmer ကကြတော့နည်းနည်းလေး model မြင့်နဲ့သူတို့ရဲ့ဒီ Xiaomi lineup တွေမှာဆိုလို့ရှိရင်ကင်မရာ range ကိုအကြီးကြီးတွေလုပ်ပေးပြီးတော့အဲ့ဒီထဲမှာအကြမ်းစားကြီးတွေထည့်ပေးတာကိုကျွန်တော်တွေ့ရတာပေါ့နော်။ဆိုတော့ဒီကောင်မှာဆိုလို့ရှိရင်လည်းအဲ့ဒီဇိုင်းကိုပဲအဲ့တော့ inspire ယူပြီးတော့လုပ်ထားတယ်လို့ပြောလို့ရတယ်။ Xiaomi တကယ်ကိုသူတို့ရဲ့ flagship series တွေရဲ့ inspire ကိုယူထားဖြစ်တဲ့အတွက်ဒီမှာလည်းတော်တော်လေးကိုမိုက်တာကိုကျွန်တော်သွားပြီးတော့တွေ့ရတယ်ပေါ့နော်။ဆိုတော့အဲ့ဒီငွေသက်လေးကိုကျွန်တော်သဘောကျတယ်။ chip back က display ကိုကျွန်တော်သွားပြီးတော့ကြည့်လိုက်မယ်ပေါ့နော်။ဆိုတော့ 6.67 inches အကျယ်ရှိတဲ့ Super AMOLED display ကိုတုံးထားပေးတယ်။ 120 Hz refresh rate တောင်မှမဟုတ်တော့ဘဲနဲ့ 144 Hz ကိုသူကတုံးထားပေးတယ်။အများကြီးပုံမြန်လားဆိုလို့ရှိရင်တော့ 90 Hz နဲ့ 120 Hz မှာတော့တော်လေးကိုအသေးအသားလေးနဲ့ကျွန်တော်မြင်အောင်မြင်ခဲ့ရပေမဲ့ဒီ 120 Hz ကနေပြီးတော့ 144 Hz ကိုအကူမှကြတော့ဒီ 90 Hz နဲ့ 120 Hz လောက်အရင်တိတာနေရာကိုကျွန်တော်မတွေ့ရဘူးပေါ့နော်ဒါကလေကျွန်တော်တို့ကပုံမှန် 120 Hz သုံးနေတာအသားကျသွားလို့ဒီကောင်ကိုတိတ်ပြီးတော့မမြန်တော့ဘူးလို့ခံစားရတာလေဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်အဲဆိုတော့ဒီကောင်ရဲ့ display က 120 Hz သုံးနေတဲ့သူဆိုလို့ရှိရင်တော့အရင် True Jive ပို့ပြီးတော့မြန်သွားတာကိုကျွန်တော်တို့မတွေ့ရဘူးဒါပေမဲ့မကောင်းတာမဟုတ်ပေါ့နော် display ကတော်တော်လေးကိုကောင်းတယ်ပြောရှင် p brightness မှာဆိုလို့ရှင်လဲ तू อ่ะ 1600 nits ကို तू อ่ะတင်လို့ရတယ်အဲ့ဒီပိုင်းကလဲတော်တော်လေးကိုအသာပြီးတော့တော်တော်လေးကိုကောင်းတယ်လို့ပြောလို့ရတာပေါ့နော် Dolby Vision နေ 68 billion colors တွေ HDR 10 plus တွေဒါတွေကလုံးကလဲ support လုပ်တာဖြစ်တဲ့အတွက်သူ့ရဲ့ display ကတော်တော်ကြီးကိုကောင်းတယ်ပြီးတော့ तू อ่ะ 1080p မဟုတ်ဘူးပေါ့နော် So तू อ่ะ 1.5K ထက်လဲနည်းလေးပိုများတယ် 1220 ဆိုတော့ resolution ကိုသုံးထားပြီးရပေါ့နော်အဲဆိုတော့ဟိုဘယ်လိုပြောမလဲ WQHD ရောလဲမရောက်ဘူး1080p လည်းမဟုတ်ဘူးပေါ့နော်အဲ့ဒီဂျားလေးကိုမှတော်နည်းနည်းလေးအခုနောက်ဆုံးဒီ Xiaomi ဖုန်းတွေမှာမြင်ရတဲ့ 1.5K display ထက်ကိုတော့နည်းနည်းလေးပိုများတယ်လို့ပြောလို့ရတာပေါ့နော်ပြီးတော့သူ့ရဲ့ brightness ကလည်း share ဖြစ်တဲ့အတွက်နေရောင်ထဲမှာပဲတုံတုံ in room မှာပဲတုံတုံ brightness ကစိုးတောက်ပြီးတော့ဘာမှအပြစ်ပြောစရာမရှိဘူးလို့
ပြောလို့ရလောက်တဲ့အထိကိုသူ့ရဲ့ဒီစပလေးရတယ်တော်တော်လေးကိုကျန်းတာကိုကျွန်တော်တို့သွားပြီးတော့တွေ့ရတယ်ပေါ့နော်အန်ဒါဒီစပလေးဖင်ဂါပရင့်လည်းသူကပါတယ်ဘာလို့လဲဆိုတော့ဒီကောင်ကစူပါအမိုလက်ဖြစ်တဲ့အတွက်ကြောင့်အန်ဒါဒီစပလေးဖင်ဂါပရင့်လည်းတောင်းလို့ရတယ်အက်ကျူရေးဖြစ်တယ်မြန်လည်းမြန်တယ်ဒီဘက်မှာလည်းဘာမှတိတ်ပြီးတော့ပြောစရာမရှိဘူးပေါ့နော်ဆက်ပြီးတော့မယ်ဆိုလို့ရ
ဒီနေ့ကျွန်တော်တို့ကဒီဖုန်းကိုရီဗျူးလုပ်တဲ့အချိန်မှာဆိုလို့ရှင်တော့တိတ်ပြီးတော့မသိတာပဲမဲ့အဲကျွန်တော်တို့ကတစ်ဖက်ကိုဒီမျိုးပေါ့နော်စောင်းမီနားထောင်တဲ့အချိန်ကိုပိတ်မိလိုက်တဲ့အချိန်မှာဆိုရင်တော့တတိပတ်ဆက်မဲ့ထွက်တဲ့အပေါ်ဘက်ကနည်းနည်းလေးပို့ပြီးတော့တိုးနေအောင်ကျွန်တော်တို့သွားပြီးတော့တွေ့ရတယ်အောက်ဘက်ကနည်းနည်းလေးပို့ပြီးတော့ကျဲတယ်ပေါ့နော် အဲ့တော့အတန်မှာတော့အရင်ကြီးအဲ့လိုမျိုးပေါ်အောင်ဘယ်လန့်ဖြစ်တာမတွေ့ရဘူး။ဒါပေမဲ့အိုဗာအောလ်ရောင်ဒါပြန်ချုပ်ပြီးတော့အပေါ်နဲ့အောက်နဲ့ပေါင်းပြီးနားထောင်မယ်ဆိုလို့ရှိရင်တော့သူ့ရဲ့စပီကာကွာလီတီကလည်းတော်တော်လေးကိုကျန်းတယ်တော်တော်လေးကိုမိုက်တယ်လို့ပြောလို့ရတာပေါ့နော်။ဒီနောက်ထပ်တော်တော်လီဒီဖုန်းမှာမထင်သားပဲနဲ့နည်းနည်းလေးပေါ့နော်။ဟိုတွေ့ရဖြစ်သွားတဲ့အချက်တစ်ချ
တဲ့အချိန်မှာကျတော့အရင်ပို့ပြီးတော့တိတတားကြီးလေးနေအောင်ခံစားမိတယ်ပေါ့နော်အဲ့ဒီချက်လေးချက်တော့ကျွန်တော်မကြိုက်ဘူးဒါပေမဲ့သူ့အနေနဲ့သူလေးတာလည်းသူ့ body build quality နဲ့ပြန်ရှင်မယ်ဆိုလို့ရှိရင်တော့စီစီပတ်မှန်ကြည်ကြည်လေးရှိရတော့ဘာမှအပြစ်ပြောစရာရဲလို့တော့လည်းမရှိဘူးပေါ့နော်ကျွန်တော်ကတော့ဒီတိုင်းပဲတိတ်ပြီးတော့သဘောမကျတဲ့အချက်လေးကိုပြပြတာပေါ့နော်နောက်ထပ်အားသာချက်တစ်ခုကကျတော့ရေစုပ်ခံတဲ့အပိုင်းပေါ့နော် IP68 water resistant ကိုဒီဖုန်းမှာထည့်ထားပေးတယ် IP68 ဆိုတာကပြန်လည်ပြောမယ်ဆိုတော့ဒါက Xiaomi ရဲ့ဒီ flagship တွေပြီးလို့ရှိရင်ဒီတခြား phone brand ရဲ့ flagship တွေမှာမှထည့်ပေးလေးရှိတဲ့ရေစုပ်ခံတဲ့ feature ပေါ့နော်အဲ့ဒီ feature ကိုဒီမှာထည့်ထားပေးထားတာကိုလည်းကျွန်တော်ကတော်တော်လေးကိုသဘောကျတယ် welcome နဲ့လုပ်တယ်ပေါ့နော်ဘာဖြစ်ဖြစ်ဒီလိုမျိုးထည့်ပေးရတော့ဒီဖုန်းက flagship နည်းနည်းတန်းလဲဝင်သွားသလိုတောင်တောင်ရေထဲမှာဆန်းပြီးတော့ရိုက်ချင်တဲ့သူတွေရေထဲကိုမတော်တဆပြုတ်ကျသွားတဲ့လူတွေအတွက်ဒီဖုန်းကတော်လေးကိုအဆင်ပြေသွားတယ်လို့ပြောလို့ရတာပေါ့နော်ဒါပေမဲ့လည်းကျွန်တော်ပြောနေကြစကားလိုပါပဲရေစိုးခန္ဓာကကျွန်တော်တော့အထွန်းတက်ပြီးတော့ရှောက်ပြီးတော့အမျိုးဆန်းနာရပါတော့မလုပ်စီခြင်းပေါ့နော်ရေစိုးခန္ဓာဆိုလို့ရှိရင်တော့ဘာဖြစ်စိတ်အေးရတဲ့အပိုင်းတစ်ပိုင်းထဲမှာလည်းပါတယ်လို့တော့ပြောလို့ရတာပေါ့နော်ဒါကလည်းဟို flagship တန်းဝင်တယ် flagship ထဲမှာလည်းသွားပြီးတော့ရှင်လို့ရတယ်ဆိုတော့အပိုင်းတစ်ခုထဲမှာပါတယ်လို့ပြောလို့ရတယ်နောက်ထပ်တစ်ပိုင်းဆက်သွားရမယ်ဆိုလို့ရှိရင်တော့ SOC ဒီဖုန်းကိုဘာလို့အရန်ဟိုက်ကြလဲဆိုတော့အဲ့ဒီ SOC ကြောင့်ပေါ့နော်သူက Snapdragon မဟုတ်ဘူး Dimensity 9200 Plus ကိုတုံးထားပေးတယ်900 plus ကကျွန်တော်တို့အခုရှင်ပြထားတာပေါ့နော်ဒီလောက်အထိ performance ကသူကထွက်တယ်အဲ့လောက်အထိကိုကျန်းတဲ့အတွက်သူက Snapdragon 8 Gen 1လို့ဒါ Snapdragon 8 Gen 2လို့နဲ့ level down ရှင်လို့ရတာဖြစ်တဲ့အတွက်သူရဲ့ performance က flagship performance လို့ပြောလို့ရတယ် gain နဲ့ဆိုလို့ရှင်ဘာလာလာအကုန် down တယ်လို့ပြောလို့ရတာပေါ့နော်အဲဒီညမှာအကုန်ပြောနေကြတဲ့ဒီဘိုင်းတော့ရှိကြပါပေါ့နော်ဒီတာမန် problem ပေါ့နော်ညနေလေးပူရယ်ဆိုတော့ခံစားချက်ပေါ့ကျွန်တော်အခုစမ်းသုံးကြည့်ရတော့ဆိုလို့ရှင်တော့ကျွန်တော်ဒီဖုန်းမှာ gain ရတော့ကျွန်တော် mobile legend လောက်ပဲဒီချာစမ်းပြတယ်ပေါ့နော်ကြံတဲ့ gain တွေတော့ကျွန်တော်တိတ်ပြီးတော့မစမ်းပြဘူးဘာလို့လဲဆိုတော့ကျွန်တော်အချိန်မရတာဒီပိုင်းပြီးတော့ review နေရတဲ့အချိန်ကလည်းအရန်နေတာဒီပိုင်းပေါ့နော်ပြီးတော့ရာသီဥတုကလည်းအခုရောက်ပိုင်းမှာအရန်ပူတဲ့အတွက်ကျွန်တော်အဲ့ဒါလေးတော့မစမ်းပြဘူးဒါပေမဲ့ကြံတဲ့ mobile legend တွေတခြားအပိုင်းတွေစမ်းကြည့်တော့ဆိုလို့ရှင်တော့အရန်ကြီးအဲ့လိုမျိုးကြီး true true ကြီးနဲ့အရန်ပူနေတဲ့အပိုင်းတော့ကျွန်တော်မတွေ့ရဘူးဘာပဲပြောဟို daily usage မှာအရန်ပူတာမတွေ့ရတဲ့အတွက်ဘာပဲပြော daily usage လောက်ပဲသုံးမယ်ဆိုလို့ရှင်တော့တော်တော်လေးကိုအဆင်ပြေတဲ့ဖုန်းလို့အခုတွေကပြောလို့ရတယ်ကိန်းနေပါလေဆိုမယ်ဆိုလို့ရှိရင်တော့ဗျာဟိုအရန်ကြီးကောင်းတယ်မှန်တယ်ဒါပေမဲ့လည်းအခုလိုမျိုးရာသီဥတုကအရန်ပူနေတဲ့အနေထားမှာဆိုလို့ရှိရင်တော့ဘာဖြစ်ဖြစ်ဆော့မယ်ပါညာဆိုလို့ရှိရင်တော့ကူလင်ဖန်လေးတက်ပြီးတော့ဆော့တာတော့ပူပြီးတော့အဆင်ပြေလိမ့်မယ်လို့ကျွန်တော်ကတော့ထင်တယ်အကြံလဲပေးချင်တာပေါ့နော်ကိုယ့်ဖုန်းရဲ့ဘက်ထရီကိုလည်းပူပြီးတော့ထရီတာရောက်တယ်ပေါ့နော်အကြောင်းမလို့အဲဒီကာလကြီးမှာကိန်းနေပါလေဆော့မယ်ဆိုလို့ရှိရင်တော့ကူလင်ဖန်လေးတက်ပြီးတော့ဆော့ဖို့တော့ကျွန်တော်ကတော့အကြံပေးချင်တာပေါ့နော်ဆော့ခုနပြောတဲ့စကားမှလည်းပါသွားပြီဒီဖုန်းက daily usage တွေလောက်ကိုစကားတွေကိုထင်မပြောနဲ့ဗျာတကယ်ကို heavy test တွေ run ကြီးတော့ဆိုလို့ရှိရင်တော့မှဒီဖုန်းရဲ့ performance ကတော်တော်လေးကို stable ဖြစ်ပြီးတော့ကောင်းတယ်တော်တော်လေးကိုငြိမ်အောင်တွေ့ရတယ်။အဲကြောင့်မလို့ဒီဖုန်းကလည်းဈေးကွက်ထဲမှာအရန် high နေတဲ့ဖုန်းလို့ပြောလို့ရတယ်ပေါ့နော်။ဟုတ်ပြီ။အဲကြောင့်ဒါခုနကကျွန်တော်ပြပြထားသလိုပဲ performance ကလည်းတော့အထွတ်ထွတ်တက်လောက်ထိကျန်းတယ်လို့ပြောလို့ရတယ်ပေါ့နော်။ဟုတ်ပြီ။နောက်ထပ်တစ်ပိုင်းကိုကျွန်တော်ဆက်သွားမယ်ဆိုလို့ရှိရင်တော့ဒီဖုန်းရဲ့ camera ဘိုင်း
ဒီဖုန်းမှာကျွန်တော်အားမရဆုံးအပိုင်းကအဲ့ဒီကင်မရာပိုင်းပဲကျန်တာရဲ့အကုန်လုံးမှာအားရပြီးတော့ကောင်းလာခဲ့သမျှအဲ့ဒီကင်မရာကြမ်းမှာအကုန်လုံးတင်းကျုံပြီးရိုက်ချိုးခံရရတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ကင်မရာပိုင်းကိုကြည့်မယ်ဆိုလို့ရှင်တော့သူကဘာမှတိတ်ထွေးဆိုတော့မလုပ်ပြထားဘူးဗျာမင်းကင်မရာက 50 megapixel ရဲ့ပြီးလို့ရှိရင်ထုံးစံတိုင်းအီအောင်ဝါနှလုံးရဲ့သွားထည့်ထားပေးရပါတော့ကင်မရာရိုက်ကြည့်တဲ့လို့ဆိုလို့ရှိရင်တော့မဆိုးဘူးဗျာအရင်ကေ60တို့ဒါ60 ပြိုင်မယ်ဆိုလို့ရှင်တော်တော်လေးကိုကင်မရာအားနေတာကျွန်တော်သွားပြီးတော့တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီပိုင်းဒီမှာအားမရဘူးဒါပေမဲ့ဟိုဒေးလီယူဇေ့ပေါ့ပါတော့ပဲသုံးမယ်တပုန်လေးရိုက်မယ်နေကင်းဘက်ဒီမှာ ဒီဖုန်းမှာတော်တော်လေးကိုအားသာတယ်လို့ပြောလို့ရတယ်ဗောနော်အဲ့ဒီဘိုင်းနေရာဒီဖုန်းမှာတော်တော်လေးကိုအားသာတယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဒိုင်မက်စတီကိုတော့နေရာပလက်ဆိုတာကျတော့သူကဒီဖလက်ရှစ်ပေါ်ဖော်မန့်ထွက်နေဖြစ်တဲ့အတွက်ဖလက်ရှစ်ဒီမှာမှာရတဲ့တချို့ဒီကင်မရာဘိုင်းနေမှာဖီးချာတွေမှာလည်းပို့ပြီးတော့ရနေတာကိုသူတို့သွားပြီးတော့သုံးလို့ရနေအောင်တွေ့ရတယ်အဲ့ဒီဘိုင်းမှ
ဒီဖုန်းရဲ့ဘက်ထရီဘက်ကတော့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 ဒီဖုန်းရဲ့
5000 mAh ကိုထည့်ထားပေးတယ်။သူ့ဖုန်းနဲ့ရှင်လိုက်မယ်ဆိုလို့ရှင်တော့5000 mAh ကနည်းနည်းလေးတော့ဖဲဖြစ်တယ်ဗျာ။ငဲတယ်ဆိုတာတက်ဖဲဖြစ်တယ်ပေါ့နော်။ဖဲဖြစ်တယ်လို့ပြောလို့ရတယ်။ဘာလို့လဲဆိုတော့144ဟာ super amoled ကိုသုံးထားပေးတယ်ပြီးတော့ WQHD မရောက်ဘူးဆိုလို့ရှင်တော့မှသူ့ရဲ့ display က 1.5K ထက်လည်းတော်နေလေးများနေသေးတယ်ပေါ့နော်လိုနေထားမျိုးမှဆိုလို့ရှင်တော့သူ့ရဲ့ battery နဲ့သူ့ရဲ့ phone နဲ့ကကျွန်တော် light တယ်လို့ပြောလို့ရတယ်အားခံလားဆိုလို့ရှင်တော့ကျွန်တော်အခုစမ်းကြည့်တော့ဆိုလို့ရှင်တော့ daily usage ကိုပဲပေါ့ပါလောက်ပဲသုံးမယ်အဲဒီ social media သုံးမယ်ဒါ YouTube ကြည့်မယ်ရုပ်ရှင်လေးကြည့်မယ်တခြင်းလေးနားထောင်မယ်ပေါ့ပါလောက်ပဲသုံးမယ်ဆိုလို့ရှင်တော့တစ်ရက်ခွဲလောက်ထိ AC သုံးလို့ရတယ်နည်းနည်းပေါ့နော် gain တွေပါ ri heavy sort မယ်လူမျိုးလူတွေဆိုလို့ရှိရင်တော့ဒီကောင်တစ်ရက်လောက်တော့ AC ခံတယ်အပြင်လွှင့်မယ်ဆိုလို့ရှိရင်လည်းဘူးထဲမှာသူကတခါရယ် 120W fast charge ကိုတခါရယ်ထည့်ထားပေးတာဖြစ်တဲ့အတွက်အဲ့ဒီဘိုင်းမှာလည်းဘာမှအပြည့်ပြောစရာတော့မရှိဘူး 0-100 ကိုသူတို့ကြညာထားတဲ့အတိုင်းဆိုလို့ရှိရင်တော့ဒါမိနစ်20ဝန်းကျင်လောက်နဲ့ပြည့်တယ်ဆိုရင်မှကျွန်တော်စမ်းကြည့်တော့ဆိုရင်တော့မိနစ်30ဝန်းကျင်လောက်တော့ကြာတာကိုကျွန်တော်တွေ့ရတာပေါ့နော်ဘာပြပြောဗျာ 121 နဲ့ပြန်သွင်းတာကြီးကတော့ share ချမ်းတယ်ပေါ့နော်ဒီဘိုင်းတွေမှာလည်း Xiaomi ကတော်လေးစိတ်ချမ်းသာဖို့ကောင်းတယ်လို့ပြောလို့ရတာ hybrid motor ပေါ့နော်သူရဲ့ hybrid motor က Xiaomi ရဲ့တကယ်ကို flagship တွေမှာသုံးထားပြီးတဲ့ hybrid motor ကိုထည့်ထားပေးတာအဲကြောင့်မလို့လဲဒီဖုန်းကပို့ပြီးတော့ကောင်းတယ်ပို့ပြီးတော့ premium ဆန်တယ်လို့ခံစားရတယ်ပေါ့နော်ဒါကတော့ reminder အနေနဲ့ထည့်ပြီးတော့ပြောပြတာပေါ့နော်ဆောဟုတ်ပြီ overall rounder အကုန်လုံးပြောပြရတဲ့အချိန်မှာ conclusion ချုပ်ရမယ့်အပိုင်းတော့ရောက်လာတယ်ပေါ့နော်ဒီကောင်းရဲ့ဈေးကအခုလက်ရှိမှာဆိုလို့ရှင်တော့နည်းနည်းလေးတော့ဈေးကတက်လိုက်ကျလိုက်တော့ဖြစ်နေတယ် currency exchange နေကြောင်းပေါ့နော်ဆို73နင်းဝင်းကျင်မဲ့ထားလိုက်ပေါ့73နင်းဝင်းကျင်ရှိတယ်ဒီ73နင်းဝင်းကျင်မှာဒီကောင်ရဲ့ RAM နဲ့ ROM ကလည်းစကားပြောစရာတော့ရှိတယ်သူက 12256GB ကနေစလာတာပေါ့နော်အရင်တော့လိုမျိုး 8128 တို့ 8256 တို့အဲ့လိုမဟုတ်တော့ဘဲနဲ့ 12256 ကိုတန်းပြီးတော့ရမယ်အဲ့ဒီ 12256 ကနေစရတဲ့ဟာကလည်းဒီစီထဲမှာကျန်းနေသေးတယ်ဗျာဆိုတော့နောက်ဆုံးထွက်တဲ့ဖုန်းလည်းဖြစ်တယ်ဗျာ performance မှာလည်း share ကြီးသူ့အနေနဲ့သူအကုန်လုံးပတ်ပတ်လည်းမှာအကုန်ကျန်းနေတာဖြစ်တဲ့အတွက်ဒီကောင်ဈေးကွက်ထဲမှာမဟာဒီယာကြီး high နေတာလို့ပြောလို့ရှိရင်လည်းလွန်မယ်လို့တော့မထင်ဘူးများတကယ်တော့လည်း height တော့လည်း height တင်တယ်ဆိုတော့ဒီလိုဈေးထဲမှာဒီကောင်ဝယ်တင်လားဆိုလို့ရှိရင်တော့တခြားပေါ့နော်ဥမာဒီဈေးထဲမှာတခြားရွေးချယ်ကြ trade ဘာရှိမလဲဆိုရင် Xiaomi 13အသစ်တွေရှိမှာပေါ့နော်ပြီးတော့တခြား brand တွေကတော့သွားမကြည့်နေတော့ဗျာတခြား brand တွေကတော့ဒီဈေးထဲမှာဒီကောင်လောက်ကိုဘလို့မောက်မှီပြီးတော့ကောင်းမှာမဟုတ်ဘူးဒီလောက်ထက်ကောင်းနေတယ်ဆိုလို့ရှိရင်တော့တခြား brand တွေမှာဒီထက်ပိုသုံးမှာပဲရမှာဒီလောက်ပဲသုံးနေတယ်ဆိုလို့ရှိရင်တော့ဒီဖုန်းမဲ့ရွေးချယ်စရာရှိတယ်အဲ့ဒီဈေးတန်းဝင်းကျင်မှာပေါ့နော်အဲကြောင့်မို့ကျွန်တော်ကပြောတာ
ဒီကြေးထဲမှာဒီဖုန်းကအဝယ်တင့်အောင်မဲဆိုတော့အခုချိန်အထိကိုဟိုက်တွေရော့သွားတဲ့အချိန်မှာအထိကိုဒီကောင်ကအကျုံးဝင်ပြီးတော့ကောင်းနေတော့မယ်အဲကြောင့်မလို့ကျွန်တော်ဘရာသာဆိုရင်ဒီဖုန်းလေးကိုဝယ်မလားဆိုလို့ရှိရင်တော့ကျွန်တော်ဒါဆိုလို့ရှိရင်တော့ဒီဖုန်းကျွန်တော်ဝယ်ပြဖို့ကတော့ဒါ 90%မှာကကျွန်တော်စိတ်ကျင်နေမှုအပြည့်အဝပေးတဲ့ဖုန်းလိုပြောလို့ရတယ်ဗောနော်အဲကြောင့်မလို့ကျွန်တော်ကလာဆိုရင်လေဒီ K60 Ultra လေးကိုဝယ်ပြမယ်လို့ပြောနေတယ်ဗျဒီနေ့ဗီဒီယိုလေးတော့လောက်ပါပဲလူချင်းမင်းတို့ကအခုလက်ရှိ3နေနေတူတယ်တော်လေးတော့ညားနေပါပြီအတွေ့အကြုံတွေပါပြောချင်တာလေးရှိလေအကျွန်တော်မဖြစ်ကြနဲ့ဗောဗျာဆိုတော့ပြောချင်တာလေးရှိရဆိုလို့ရှင်အောက်ကကွန်မန့်ထဲမှာဝင်ပြီးတော့ရေးသွား
video jadi macam tu lah. Jangan aku support dengan apa yang video ni kan, video jadi ubah balik beli ni pun. Tengok video tu kau mah, biar dulu ya.